တယောက်ပဲဖြစ်ဖြစ်မိသားစုပဲဖြစ်ဖြစ်မြို့တစ်မြို့ပဲဖြစ်ဖြစ်တိုင်းပြည်တစ်ပြည်ပဲဖြစ်ဖြစ်သူ့ရဲ့ပုံရိပ်တွေကောင်းခြင်းဆိုခြင်းတွေသူ့ရဲ့ဖြတ်သန်းတဲ့တမိုင်းအစဉ်လာတွေကကျန်းနေစမြဲဖြစ်ပါတယ်အဲ့ဒီလိုပဲကျွန်တော်တို့မကွေးမြို့မှာလည်းပဲအမတ်တရပုံရိပ်တွေကြံခဲ့တဲ့ဒီပုံရိပ်တွေနဲ့အကြောင်းတွေပုံရိပ်တွေနဲ့ပတ်သက်တဲ့ဓာတ်ပုံတွေဒီထဲမှာပြသထားပါ